这种话你怎么又说这儿了啊？အာနာရှင်အဆက်ဆက်တို့ဟာ၎င်းတို့ကိုစန့်ကျင်တော်လှန်ကြသူတွေကိုဖမ်းဆီးပြီးစစ်ကြောရေးစခန်းတွေမှာချုပ်နှောင်ပြီးတော့တေချင်းတရားနဲ့နီးစပ်ဆုံးနေရာစီကိုတွန်းပို့နှိစက်ခဲ့ကြပါတယ်။အဲ့ဒီငရဲကန်းတွေကနေအကောင်းပကတိပြန်လဲထွက်လာနိုင်တဲ့ရာဂိုင်နှုန်းအလွန်နေပါတယ်။ဆေးအာနာရှင်လက်ဝဲကန်တွေရဲ့နှိစက်မှုကြောင့်ခန္ဓာကိုယ်မှာသေရပါဒဏ်ရာတွေမနှောစိတ်မှာသေတဲ့အထိဆွမြဲသွားစေနိုင်တဲ့ဒဏ်ချက်တွေကြောင့်စစ်ကြောရေးစခန်းလူလုငရဲကန်းတွေဟာနာမည်ဆိုးနဲ့ကြော်ကြားပါတယ်။နိုင်ငံတော်ရှိငရဲကန်းတွေအနက်ရန်ကုန်မြန်ကုန်မြို့နယ်မှာရှိတဲ့9မိုင်စစ်ကြောရေးစခန်းလဲပါဝင်ပါတယ်။အဲ့ဒီငရဲကန်းမှာ9ရက်တာနေခဲ့ရပြီးရန်သူရဲ့လက်ကနေရှာရှာပါပါလွတ်မြောက်လာခဲ့တဲ့တော်လန်ရေးရဲဘော်ကတော့ကိုနေရိပ်ဖြစ်ပါတယ်။အခုတော့လွတ်မြောက်နေမြေတနေရာရှိတစ်ပင်နဲ့အုပ်ဆိုင်နေတဲ့တောအုပ်အတွင်းတင်းငယ်တစ်ခုထဲမှာထိုင်ရင်းသက်30နှစ်ရှိပြီဖြစ်တဲ့ကိုနေကလွန်ခဲ့တဲ့3နှစ်ကသူကြုံတွေ့ခဲ့ရတဲ့တသက်မမေ့နိုင်တဲ့နေ့ရက်တွေအချုပ်ခန်းကိုတက်ထုဇွန်တစ်ချောင်းနဲ့ဖောက်ထွက်ခဲ့ပုံအကြောင်းတွေကိုအသေးစိတ်ပြန်ပြောင်းပြောပြပါတယ်။ဖော်ရတက်ပြီးအသားဖြူဖြူအပြုံးမျက်နှာနဲ့ကိုနေဟာအဲ့ဒီအတွေ့အကြုံတွေကိုပြန်ပြောနေချိန်မှာသူ့ရဲ့မျက်လုံးတွေကကြမ်းတမ်းတဲ့အတွေ့အကြုံတွေနဲ့ခက်ခဲတဲ့နေ့ရက်တွေကိုဖျက်ဆီးခဲ့ရတယ်ဆိုတာသက်သေပြနေပါတယ်။စစ်တပ်အားပေးထောက်ခံသူများပြားတယ်လို့နာမည်ကြီးတဲ့ AR တိုင်းဖြာပုံမြို့နယ်ဟာကိုနေရိပ်ရဲ့ဇာတိဖြစ်ပါတယ်။ဒီကိစ္စကြီးဒီအာနာသိန်းတဲ့ကိစ္စဖြစ်လာတဲ့အချိန်ကြီးမှာကျွန်တော်တို့နေလို့မရဘူးလူငယ်တယောက်အနေနဲ့ကျွန်တော်တို့ခေတ်မှာဖြစ်လာတယ်ဒီဟာကငါတို့ဝိုင်းပြီးတော့ထမ်းရမယ်တောင်းပေါ့အဲ့လိုမျိုးခံယူချက်နဲ့ဒီအာနာရှင်စနစ်ကိုငါတို့လက်ထက်မှာငါတို့ရှိနေတဲ့အချိန်မှာမြစ်ဖြတ်မယ်ဆိုတဲ့စိတ်နဲ့ပဲကျွန်တော်တို့ဒီဒေါ်လာရေးတွေကိုပါဝင်လာပြတာ2021စစ်တပ်အာဏာမသိမ်းခင်တုန်းကတော့သူတို့မိသားစုဟာဖြာပုံမှာတနိုင်တစ်ပိုင်းအသားတို့ကြက်မွေးမြူရေးနဲ့နိုင်ငံခြားငွေလဲလှယ်ရောင်းဝယ်တဲ့အလုပ်လုပ်ကင်ကြပါတယ်။မွေးချင်းလျောက်မှာငယ်ဆုံးဖြစ်တဲ့ကိုနေဟာမိခင်ဖြစ်သူပါတီဝင်ဖြစ်လုပ်ကင်နေတဲ့မြို့သားဒီမိုကရေစီဖွဲ့ချုပ် NLD ရဲ့လှုပ်ရှားမှုတွေကိုစေကျော်သက်ဘဝကလေးကရင်းနှီးခဲ့ပါတယ်။စစ်တပ်ကအာဏာသိမ်းတဲ့အခါသူလည်းဖြာပုံမျိုးပေါ်မှာပြုလုပ်တဲ့အာဏာသိမ်းမှုစန့်ကျင်တဲ့ဆန္ဒပြပွဲတွေမှာအများနည်းတူပါဝင်ခဲ့ပါတယ်။စစ်တပ်ကကြမ်းဖက်ဖြိုခွင်းတဲ့အခါမှာတော့ကင်မျိုးသားစီယုံခင်ယူတပ်မဟာနှစ်နေမီတို့တွားပြီးစစ်တင်နန်းတက်ရောက်ခဲ့ပါတယ်။တင်နန်းပြီးတဲ့နောက်ရန်ကုန်မြို့သို့ပြောင်းပြီးမြို့ပြအခြေစိုက်ပျောက်ကြားအာဘန်ဂရီလာ UG နေနဲ့စစ်ရေးပြစ်မှတ်တွေကိုတိုက်ခိုက်ခဲ့ပါတယ်။တဖြည်းဖြည်းနဲ့စားကားစားရဲ့လူရက်တွေကပူဆိုးလာတယ်ပေါ့နော်ပူဆိုးလာတယ်နောက်တောခိုတဲ့လူငယ်လေးများလာတယ်အဲ့ဒီချိန်မှာကျွန်တော်တို့ကโอเคဘာလို့ငါတို့အနည်းဆုံးလုံနိုင်တယ်ဆိုတော့ကျွန်တော်တို့ကမြို့ပြ UG မြို့ပြ UG ကိုကျွန်တော်တို့ဒီချိတိရရောက်လုံနိုင်တယ်ကျွန်တော်တို့လည်းဒါမြို့ပြမှာလည်းကျွန်တော်တို့ကျင်လဲကျက်စားနိုင်တယ်ငယ်တွေဖြစ်တဲ့အတွက်ကြောင့်လုပ်ခဲ့တယ်ပေါ့သူဟာမြို့သားညီညွတ်ရေးဆိုရ UNG ရဲ့ Special Task Force အထူးတပ်ဖွဲ့လက်အောက်မှာမြို့ပြပျောက်ကြားဖြစ်73လကြာတာဝန်ထမ်းခဲ့ပါတယ်သူရဲ့ထူးပြူလှုပ်ဆောင်မှုကတော့ဝေဒိန်စနစ်နဲ့ဖောက်ခွင်းနိုင်တဲ့မိုင်းနဲ့ဘုံတွေထုတ်လုပ်တာဖြစ်ပြီးပြန်လောအောင်စစ်စင်ရေးနန်းထိုက်အောင်စစ်စင်ရေးစတဲ့စစ်စင်ရေးတွေမှာပါဝင်ခဲ့ပါတယ်2022ခုနှစ်ဧပြီလမှာဖမ်းခံရမယ့်အနေနဲ့ကိုနေရိပ်ပထမဆုံးကြုံခဲ့ရပါတယ်ကားငါစီးချိန်မှာရင်မောင်းကသူ့ကိုတော်လန်ရေးရဲဘော်တူးဆိုတာတန်မြားရှိသွားပြီးစစ်တပ်ထံသတင်းပေးရကနေနောက်ရောက်ခံလိုက်ခံရမှုကြောင့်လွတ်မြောက်အောင်ကြိုးပမ်းခဲ့ရတယ်လို့သူကဆိုပါတယ်အဲ့ဒီတော့လည်းဖြစ်ပျက်ကလည်းတော်တော်လေးအမှတ်ရစရာကောင်းပါတယ်ဟိုကားတွေအများကြီးနဲ့လိုက်ပြီးတော့မှတက္ကစီသမားကိုနိုင်ကိုကသူတို့လူဖြစ်နေတာပေါ့နော်အဲ့ချိန်မှာကျွန်တော်တို့မှတ်ပုံနဲ့အတူတွေကန်ရတယ်အဲ့မှတ်ပုံနဲ့အတူတွေကိုလွတ်ပြည့်ကိုလွယ်ထားတဲ့အိတ်ကိုလွတ်ပြည့်အဓိကကျွန်တော်တို့ကရေးချီတာကဖုန်းနဲ့ပတ်စံအိတ်ပဲဖုန်းနဲ့ပတ်စံအိတ်ကိုနဲ့အဲ့ပတ်စံအိတ်ကြားထဲမှာဖုန်းညှက်ပြီးတော့ကျွန်တော်ပြေးခဲ့ရတာပေါ့တက္ကသိုလ်ရိပ်သာလန်းရေမြောင်းတွင်းမှာတညပုံအောင်ပြီးနောက်ရောက်ခံလိုက်သူတွေကိုခြေရဖျောက်ပြီးတဲ့နောက်ရန်ကုန်မြို့ကနေခိတ္တတင်းရှောင်ခဲ့ရပါတယ်2022ခုနှစ်ဩဂုတ်လဆန်းမှာလူကိုယ်တိုင်ထုတ်လုပ်ထားတဲ့လက်ပစ်ဘုံနှလုံးကိုမြို့ပြပျောက်ကြားအဖွဲ့တစ်ဖွဲ့ထံပေးဖို့ရန်ကုန်တိုင်းလှိုင်သာယာမြို့နယ်မိကွက်ဈေးမှတ်တိုင်မှာသူရောက်ရှိနေခဲ့ပါတယ်။အဲ့ဒီချိန်မှာပဲရဲဝတ်မျိုးသားတွေရောက်လာပြီးလက်ထိတ်ခက်ခေါင်းကိုအိတ်ဆွတ်ပြီးတော့ Toyota Probox ကားပေါ်တင်ပြီးသူ့ကိုဖမ်းဆီးသွားပါတော့တယ်။ဒီပစ္စည်းကိုပေးဖို့အတွက်ကိုစောင့်နေတဲ့အချိန်မှာကျွန်တော်တို့ပထမဆုံးဘတ်ကားတစ်စီးနဲ့အရင်ဆုံးပိတ်လိုက်တယ်ဘတ်ကားပေါ်မှာလူမပါဘူးအဲ့တော့ကျွန်တော်ထင်ပြောရင်39ဖြစ်မှတယ်နံပါတ်39 bus ပေါ့အဲ့ဒီ39နဲ့အရင်ဆုံးပိတ်လိုက်တယ်ပိတ်ပြီးတော့မှဒီ Probox ပေါ်က Probox တစ်စီးနဲ့ဝင်လာပြီးတော့မှကျွန်တော်ဒီလာယူမဲ့သူကို
ဒီကျွန်တော်ရောက်နေတဲ့နေရာပြောဖို့အတွက်ကျွန်တော်ဖုန်းကြည့်နေတဲ့အချိန်မှာပဲကျွန်တော်လက်ထိတ်ဝင်ခတ်သွားတယ် ကိုနေရဲ့ကားပေါ်ရောက်တာနဲ့အာနာသိမ့်တက်ရဲ့လက်ပါစီတို့ရဲ့နှိမ့်ဆက်မှုကိုချက်ချင်းပဲစကြုံခဲ့ရပါတယ်။ဦးကောင်ဒူကောင်ခြေသလုံးလက်စစ်တွေကိုတုံးနဲ့ရိုက်ကြသလိုမိကွန်းတွေလည်းအဆက်မပြတ်မေးကြပါတယ်။လက်လုံမိုင်းတွေထုတ်လုပ်တဲ့ဒီနေရာကိုမေးပြီးအဲ့ဒီနေရာကိုရင်ဦးဆုံးသွားကြပါတယ်။စစ်ကြောရေးမြောက်ခင်တခါတည်းလိုက်ပြခိုင်းတာလိုက်ပြပြီးတော့မှစစ်ကြောရေးကိုပထမဆုံးကြိမ်ရောက်သွားတာလို့ကိုနေရိတ်ကဆိုပါတယ်။စစ်တပ်စစ်ကြောရေးစခန်းကိုရောက်တဲ့အခါထပ်မံမေးမြန်းစစ်ဆေးပြီးတဲ့နောက်သူပြခဲ့တဲ့နေရာကိုနောက်တစ်ကြိမ်ထပ်ပြီးသွားကြည့်ကြပြန်တယ်လို့ဆိုပါတယ်။ဒါပေမဲ့ကိုနေဟာကြိုတင်ပြင်ဆင်ထားတဲ့အတိုင်းမိုင်းမှန်တကယ်ထုတ်လုပ်တဲ့နေရာကိုမပြဘဲတကယ်လို့ဖမ်းခံရရင်ပြသနိုင်မှုဖန်တီးထားတဲ့နေရာကိုသာပြသခဲ့တာဖြစ်ပါတယ်။အဲဒါကြောင့်မိုင်းနဲ့ဖောက်ခွဲပစ္စည်းတွေမတွေ့ရတဲ့စစ်သားတွေဟာဒေါသထွက်ပြီးကိုနေရိတ်ကိုထပ်မံနှိပ်စက်ခဲ့ကြပြန်ပါတယ်။ တိုက်ဒုတိယတစ်ချိန်မှာလည်းကျွန်တော်တို့ကမပြခဲ့သေးဘူးပေါ့နော်မပြခဲ့သေးဘူးအဲ့ချိန်မှာကျွန်တော်ခေါင်းဆွဲပြီးထက်လေးကနိုင်ရနဲ့စောင့်တာတို့နောက်ပြီးတော့စတီးပီတန်နေပါနေကျွန်တော်မျက်နှာရိုက်တယ်အဲ့လိုမျိုးပေါ့ကိုနေဟာပထမမှာတော့လမ်းမပြခဲ့ပေမဲ့လည်းဒေါသထွက်လာတဲ့ရန်သူရဲ့နှိပ်စက်မှုတံကိုမခံနိုင်တော့ပဲမိုင်းလုံး30ခန့်ထုတ်လုပ်နိုင်တဲ့ပစ္စည်းတွေရှိတဲ့နေရာမှန်ကိုထုတ်ပြောလိုက်ရပါတယ်မယန်းကုန်းမြို့နယ်6မိုင်စစ်ကြောရေးစခန်းမှာ9ရက်ကြာခဲ့ပါတယ်အဲ့ဒီစခန်းဟာဧက300ခန့်ကျယ်ဝန်းပြီးအနောက်ဘက်မှာပြည်လန်းမြောက်ဘက်မှာဥက္ကလာလန်းအရှေ့မြောက်ဘက်မှာရေဒီယိုစတေရှင်လန်းအရှေ့ဘက်မှာဒုက္ခလန်းနဲ့တောင်ဘက်မှာမစိုးရင်လန်းတို့ရှိပါတယ်စစ်စေးမင်းမြန်းကြချိန်မှာသူ့ကိုလက်ထိတ်နောက်ပြန်ခတ်ထားပြီးခေါင်းငုပ်ထားရကဒုံနဲ့မကြာခဏရိုက်နဲ့ခံရပါတယ်စစ်တပ်နဲ့ပူးပေါင်းမယ်ဆိုရင်တရောင်သက်တာနေခွင့်ပေးမယ်လို့လည်းကမ်းလှမ်းကြပါတယ်စစ်စေးမင်းမြန်းနဲ့အသားညွန့်ညူမျက်နှာဝိုင်းဝိုင်းနဲ့အမျိုးသားဟာအရဲဝတ်ဝတ်ထားပြီးမကြာခဏကွန်းဝါနေတတ်တယ်လို့ကိုနေရိတ်ကဆိုပါတယ်အခန်းကိုလမ်းပို့ခင်မှာသူတို့နဲ့ပူပေါင်းပြီးတော့ဘာလုပ်ဘယ်တဆင့်ကိုလှုပ်ပြီးမှဆိုလို့ရှိရင်စောင်းလေးနဲ့ဘယ်လိုတိတ်မယ်နောက်တစ်ဆင့်ဘယ်လိုထပ်ပြီးတော့မင်းငါတို့မေးတဲ့ဟာပြေးလဲဖြေလို့ရှိရင်ကတင်လေးနဲ့တိတ်မယ်စသဖြင့်ဒီလိုမျိုးစီယုံနဲ့ဟာရှိတယ်အမလုံးပေးစီယုံနဲ့ဟာရှိတယ်ပြီးလို့ရှိရင်အဖွဲ့အစည်းတွေကိုမင်းတို့နဲ့ပတ်သက်တဲ့အဖွဲ့အစည်းတွေမင်းတို့မင်းကဘယ်လိုမျိုးဆက်ပြီးတော့ချိတ်ပေးနိုင်မယ်ဆိုလို့ရှိလို့ရှိရင်မင်းကိုအခန်းတက်နဲ့တေချာဂရင်းတွေပိုင်းနဲ့အဲ့လိုအဲကွန်းတွေပိုင်းနဲ့ထားမျိုးတော့ကျွန်တော်ပြောတာအဲ့ဒါမျိုးပြောခဲ့တာပေါ့နော်သူနေခဲ့ရတဲ့ကိုးဝေပက်လေခန်းထဲမှာကောင်းအောင်ဂုံကန်မှုရငယ်တောက်ရည်တပူစီးသွားရမှာသုံးဖို့ရေတံဘူးကုန်နှစ်ဘူးကြောက်ခဲသုံးလုံးအုံးနေခဲတခဲသွေးလိမ့်လိမ့်ပေးနေတဲ့ပတ်တီးစားတို့ရှိပါတယ်။၃ရက်မြောက်နေ့မှာလက်ထိတ်ဖြုတ်ပေးကြပါတယ်။အဲ့ဒီနေ့မှာတော့သူ့ကိုအပြင်ထုတ်မစစ်တော့ပဲဖုံးတလုံးပေးပြီးတော်လန်ရေးတပ်ဖွဲ့ဝင်တွေစီကိုဆက်သွယ်ခိုင်းပါတယ်။ဒီပစ္စည်းပေးယူဒီလှုပ်ဖို့ရေပေါ့နော်။မင်းတို့ဘယ်ရောက်နေပြီလဲဗမာလဲစသဖြင့်အဲ့ဒီချက်လက်တွေကိုတခြားကျွန်တော်တို့ရဲ့ဒီအဖွဲ့ဝင်တွေကိုလိုက်ပြီးတော့ပို့ခိုင်းတာပေါ့မေးခိုင်းနေဆိုပါတော့အဲ့ဒီအချိန်မှာသူတို့မေးခိုင်းတဲ့အချိန်မှာကျွန်တော်တို့ရဲ့ဒီ secret code တွေလည်းသူတို့မသိနိုင်တဲ့ဟာမျိုးဖြစ်နေတဲ့ကိစ္စကျတော့ကျွန်တော်တို့အဖွဲ့မှာတောင်းရှိရသူတွေကျွန်တော်ဒီလိုအခြေအနေဖြစ်သွားပြီဆိုတာကိုတတိယနေ့မှာ confirm သွားတာပေါ့နော်အချုပ်ခန်းထဲမှာမနေ့နေ့လေညစာသုံးနဲ့စားရပေမဲ့လေဆေးခတ်ထားတယ်လို့ယူဆတဲ့တွေ့စစ်တပ်ပေးတဲ့တောက်ရည်ကိုလုံးဝမတောက်ဖဲအိမ်သာဘုံမှန်ရည်ကိုသာကိုနေရိတ်တောက်ခဲ့ပါတယ်ဒီစီဘူးတွန်တဲ့အချိန်ကြာလို့ရှိရင်ကျွန်တော်အဲ့ရေတံဘူးအလွတ်ကောကျွန်တော်စီဘူးကိုရောပြီးတည်သွားတာပေါ့အဲ့တော့စီဘူးကိုတွန်တယ်ရေတံဘူးအလွတ်ထဲမှာဒီမိန်လာပုံမှန်ကောင်းရေကိုကျွန်တော်ဖွင့်ထည့်ပြီးတော့ကျွန်တော်ကိုလိုက်ပြီးတော့ပို့တဲ့သူကအဲ့လိုမျိုးဘယ်ဘက်ကလိုက်ရင်ကျွန်တော်ညာဘက်ကညှက်တယ်ပေါ့ညာဘက်ကလိုက်ရင်ကျွန်တော်ဘယ်ဘက်ကညှက်တယ်စသဖြင့်အဲ့လိုမျိုးနဲ့ကျွန်တော်ရေတန်းတော့မဟုတ်ဘူးဗျာဒီဆေးမပါတဲ့ရေမိန်လာပုံမှန်ကောင်းရေပဲကျွန်တော်တောက်ခဲ့ရတာအခန်းထဲရှိကြောက်ခဲတလုံးနဲ့အချုပ်ခန်းတန်တိုင်အောက်ခြေမှာရှိတဲ့တစ်သားကိုရည်ရွယ်ချက်မရှိဘဲထိုးဆွကြည့်ရမှာတစ်သားစပက်ထွက်လာတာကိုတွေ့လျက်ရပါတယ်အဲ့ဒါဟာသူ့ရဲ့ကံကြမ္မာကိုပြောင်းလဲဖြစ်စေမဲ့အချက်ပြမီးဖြစ်ခဲ့ပါတယ်အဲ့ဒီနေရာကိုအချုပ်ခန်းအဆောင်မသိတာသေးဖို့ view decide ပြန်ဖုံးလိုက်ပြီးအချုပ်ခန်းကိုစနစ်တကျဖောက်ဖို့ကိုနေရိတ်ဆုံးဖြတ်လိုက်ပါတယ်အဲ့ဒီနောက်အချုပ်ခန်းပြင်ထုတ်ချိန်မှာတတ်ထုထမင်းစားစွန်းတစ်ချောင်းကိုယူထားလိုက်ပြီးဇွန်းကိုသွေးပြီးတော့အချုပ်ခန်းတန်တိုင်အောက်ခြေတက်သားကိုတိတ်တဆိတ်ဖောက်ပါတယ်အဲ့စတီးဇွန်းကိုမှကျွန်တော်ကအပါသားဆိုတော့ပြော့တယ်အန်သွားနယ်ပဲဖင်ကိုကိုက်ပြလိုက်တယ်ပြပြီးတော့မှဒီအောက်ကတမန်တလင်းနဲ့ပုတ်လိုက်တော့အရန်ပြတ်သွားတဲ့အချိန်မှာခုနကကြောက်ခက်နဲ့ပုတ်တာရဲ့5ဆ6ဆလောက်ကိုတာသွားတော့တာသွားပြီးတော့မှဖြည်းဖြည်းထောင်လိုက်ထိုးလိုက်အပြားလိုက်ထိုးလိုက်ထောင်လိုက်ထိုးလိုက်ပြားလိုက်ထိုးလိုက်နဲ့ဖြည်းဖြည်းဖိတ်သွားတာပေါ့နော်တစ်သားဆွေးနေတာကကိုနေရိတ်တွေကံကြမ္မာရဲ့မျက်နှာသာပေးမှုတစ်ခုလည်းဖြစ်ပါတယ်
နေကင်းဘက်မှာချုပ်ခန်းဆောင်ပေးထားတဲ့တောက်ရည်နဲ့တက်သားပွာလာအောင်ရေလောင်းထားလိုက်ပါတယ် သူကတန်နိုင်နဲ့သူကဒီစွတ်တဲ့ဒီအပေါက်ရှိရလေပေါက်အဲ့အပေါက်ကကျတော့ဒီအဲ့တန်နိုင်ဟိုအောက်ထိမပေါက်သူကဒီတက်သားရဲ့တဝက်လောက်မှပဲရှိတယ်တဝက်လောက်မှဝင်လာဆိုတော့အဲ့မှာသူကခွက်လို့ဖြစ်နေတာအဲ့အခြေဒီမှာကျွန်တော်လိုက်ထည့်လိုက်ထည့်ပြီးနှူးထားတာပေါ့ရေနှူးထားတာပေါ့နေကင်းဘက်မှာရေနှူးထားတယ်ညဘက်မှာကျွန်တော်ဖောက် ဩဂုတ်လ10ရက်နေ့ည7:00 နာရီမိပြတ်နေပြီးမိဆက်တန်စုညမ်းနေချိန်မှာကိုနေကတက်သားစားတွေကိုဇွန်းနဲ့ဖယ်ရှားလိုက်ပါတယ်အဲ့ဒီနောက်တန်တိုင်းတွေကိုပတိစားနဲ့ဘေးကိုဆွဲကမ်းလိုက်ရမှာလူတကိုစားထွက်နိုင်တဲ့အနေထားဖြစ်လာပါတယ်ဒီလိုနဲ့အဲ့ဒီတန်တိုင်းတွေကြားကနေချုပ်ခန့်ပြင်မဲ့သူထွက်လာနိုင်ခဲ့ပါတယ်ပျော်လုံးလို့ကားခုံမိတဲ့အထိဖြစ်ခဲ့ရတယ်လို့ကိုနေကပြောပြပါတယ်အချုပ်ခန်းထဲကနေထွက်လာနိုင်ပေမဲ့လည်းအဆောင်ထဲမှာပဲသူရှိနေပါသေးတယ်အဲ့ဒီနောက်ချုပ်ဆောင်ခေါမိုးပေါ်တက်ပြီးလွတ်လန်းရှာပေမဲ့လည်းချက်ချင်းမတွေ့ပါဘူးလူကလည်းဇောချွေတားပြန်နေပြီးမျက်နှာချက်ပေါ်မှာပဲဘာလို့ရမလဲဆိုတာစဉ်းစားတာဒီချင်းနေနဲ့မိရင်သေမှာထဲကိုပြန်ဝင်ပြီးမသိမသာနေလိုက်ရင်ကောင်းမလားလို့စဉ်းစားတယ်လို့ကိုနေကပြောပါတယ်အဲ့ဒီချိန်မှာပဲမိုးရွာလာပြီးတပေလောက်ရှိတဲ့အုတ်ကျုံမှုအကြောင်းကနေမိုးရေစက်တွေယိုစိမ့်ကျလာတာကိုတွေ့ရတော့အဲ့ဒီပေါက်ကိုအားကုန်တွန်းဖောက်ပြီးထွက်လန်းရှာနိုင်လိမ့်မယ်လို့သူတွေးလိုက်ပါတယ် ဘီဇက်ကလည်းနှိုးထားတယ်မိုးကလည်းရွာနေအဲ့အချိန်နဲ့အဲ့အချိန်ကိုအသုံးချပြီးတော့ကျွန်တော်စောင်းကြောင်ထိုင်နေခေါင်းပေါ်လက်နှစ်ဖက်လို့ထပ်တင်ထပ်တင်ပြီးတော့မှအဲ့မိုးထကြည့်ခါဆန်းပြီးတော့ထပြီးအတန်အကျဉ်းကြီးတဲ့၃ချက်ဂုံဂုံဂုံလို့ပွင့်သွားပွင့်သွားတဲ့အချိန်ကျတော့မှအာဝမ်းသာသွားတာအချိန်တကူစားလေးပဲတော့ပွင့်သွားတယ်တကူစားပဲတော်တော်ပုတိကက်တီလေးအကြီးမို့အပေါက်အကြီးဖြစ်သွားမှာမို့လူတကူစားလေးပဲ အဲ့ဒီနောက်မှာတော့ခေါင်းမိုးပေါ်ကရေစင်လှေကားတိုင်အချုပ်ဆောင်ပြင်ဘက်သို့ဆင်းသက်လာနိုင်ခဲ့ပါတယ်စစ်ကြောရေးချုပ်ဆောင်ပြင်ဘက်သို့ရောက်အောင်ဖောက်ထွက်လာနိုင်ခဲ့ပေမဲ့လည်းအပြေဝလွတ်ပြီးလို့မဆိုနိုင်သေးပါဘူးဖမ်းဆီးထားချိန်ထွက်ပြေးသွားသူတွေကိုတားကောင်တပွဲလိုက်ဖမ်းတတ်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်လက်မယွန့်ပကွက်သားတွေလက်ကနေလွတ်ဖို့ကြိုးပမ်းရပါဦးမယ်စစ်ကြောရေးစခန်းရဲ့အရှိပဲမယန်းကုန်း9ရက်ကွက်ဘက်ကနေတဆင်တပ်ပင်ညူပထိုးတော်ကြီးရှိရာမြောက်ဥက္ကလာပမြို့နယ်ဘက်သို့ဦးတီထွက်ပြေးလာခဲ့ပါတယ်အချုပ်ဆောင်တွင်းကနေထွက်ပြေးလာပြီးတဲ့နောက်ရေကန်3ကန်ကိုကူးဖြတ်ပြီး3မိုင်ကျော်လောက်ခက်တုတ်တုတ်ရှောက်ခဲ့ရတယ်လို့ကိုနေကဆိုပါတယ်လက်ပစ်ကူးခဲ့ရတဲ့ပထမရေကန်ဟာပေ200လောက်ကျပြီးဒုတိယရေကန်ကပေ600လောက်ကျပါတယ်ဒုတိယရေကန်ကိုကူးချိန်မှာမှတ်မထင်တွေ့ရတဲ့ဖော်ပြားဟောင်းတစ်ချက်ကိုတုံးပြီးကူးခတ်ခဲ့ရပါတယ်ကျွန်တော်ဘယ်နေရာရောက်နေမှမသိဘူးဒါပေမဲ့ကျွန်တော်သွားတာကျွန်တော်ကဟိုပါဗောတရားဒီပထန်းယူနေကြတယ်ပိုက်ပထန်းတန်ထွက်လာတဲ့အဘက်ကိုပဲကျွန်တော်ဥတီပြီးသွားတယ်လမ်းမှာခွေး3ကောင်နဲ့တွေ့ပေမဲ့ခွေးတွေမဟောင်မဲနေခဲ့တာကလည်းသူ့ရဲ့ကံကောင်းခြင်းဖြစ်ပါတယ်ကိုနေဟာတပ်ပင်ညုပထိုးတော်ကြီးရှိရာဒုက္ခလမ်းကိုဖြတ်ပြီးရေဒီယိုစတေရှင်လမ်းဘက်သို့တက်ပါတယ်အဲ့ဒီနောက်ယထာလမ်းတိုင်းဥတီလမ်းလျှောက်လာခဲ့ရာမယန်းကုန်း9ရက်ကွက်သို့ရောက်ပါတယ်အဲ့ဒီကနေမှတဆင် YBS 64ကားတက်စီပြီးထွက်ပြေးဖို့စီစဉ်ခဲ့ပေမဲ့ပေးစရာကားကမရှိတဲ့ခြေအနေနဲ့ထက်ကြုံရပြန်ပါတယ်ပထမဆုံးမနက်ခင်းဆိုင်ဖွင့်မှုပြင်းနေတဲ့ထမင်းကြော်ဆိုင်တစ်ဆိုင်ကိုဝင်ရောက်တောင်းရရမှာဆိုင်ရှင်မျိုးသမီးရဲ့မောင်းထုတ်တာခံခဲ့ရတယ်လို့ကိုနေကပြောပြပါတယ်ခက်ခဲဖြစ်နေလို့ပါကျွန်တော်ငွေကြေးနေလောက်ကူညီပါလို့ပြောတဲ့အချိန်မှာကျွန်တော်ပြန်ပြောတဲ့စကားဘာလာပြောနေရလဲဒီမှာဈေးရောက်မကောင်းတဲ့ဈာတယ်မရှိဘူးသွားတယ်လို့ပြောရတာဆိုတော့အဲ့အချိန်မှာဝမ်းနေဆုံးချိန်ပဲဒုတိယချိန်ဝင်တောင်းတဲ့900ဆိုင်ကမျိုးသမီးတို့ကတော့သူ့ကိုငွေ200ပေးပါတယ်ဒါပေမဲ့လည်းကားကပေးနိုင်မှုငွေ100လိုနေပါသေးတယ်အဲ့ဒီချိန်မှာပဲတွေ့ရတဲ့လူတစ်ယောက်ကိုသူက PDF ရဲဘော်တဦးဖြစ်တဲ့ကြောင်းပုံမှန်လင်းလင်းပြောပြပြီးကားကတောင်းရမှာငွေ150နဲ့နှာခေါင်းစည်းတစ်ခုရခဲ့ပါတယ်အဲ့ဒီနောက်နှာခေါင်းစည်းတက်ဘက်စကားစီးပြီးချိတ်ဆက်ရမယ့်သူထံဖုံးဆက်ပြီးတော့ငရဲခန်းနဲ့ပူဝေးရာနေရာကိုထွက်ခွာလာနိုင်ခဲ့ပါတယ်အာနာသိန်းစစ်တပ်ကဖမ်းဆီးနှိပ်စက်ရင်သေဆုံးတာဒါမှမဟုတ်ထောင်ချခံရတာနဲ့အဆုံးသတ်နေတဲ့ကာလမှာသူ့ရဲ့လွတ်မြောက်လာမှုဟာရှားပါတဲ့ဖြစ်နေပါတယ်။လွတ်မြောက်လာပြီး10ရက်ကြာမှာ KNU တပ်မ6နေမြေမှာရှိတဲ့ PDF တပ်ဖွဲ့ဝင်တွေစီကိုနေရိပ်ရောက်ရှိပါတယ်။ဒါပေမဲ့လည်းချက်ချင်းလွတ်လပ်ခွင့်မရသေးပါဘူး။သူ့ကိုတန်တရားနဲ့ကာလတစ်ခုကြာစောင့်ကြည့်တာခံရပါတယ်။ဒီတန်တရားကိုကျွန်တော်ခံရမယ်ဆိုတော့ကျွန်တော်တီးပြီးသားဒါပေမဲ့တကယ်ဖြစ်လာတဲ့အချိန်မှာလည်းကျွန်တော်မခံနိုင်ဘူး။ဟိုကိုကမှန်ကန်ဖြတ်ကျော်လာတဲ့လူလည်းဖြစ်တယ်အခက်ခဲတွေကိုလည်းအလုပ်လုပ်ပြီးတော့ကိုကနဲ့ကိုစူးစမ်းပြီးလုပ်ပြီးတော့ဖြတ်ကျော်လာတဲ့လူဖြစ်တယ်ဒါပေမဲ့အဲ့လိုမျိုးပြန်ဆက်ဆံခံတဲ့အချိန်မှကြတော့ကိုတော်တော်အဆင်မပြေဘူးစိတ်ပိုင်းဆိုင်အဆင်ပြေဘူးဒါပေမဲ့အဲ့ဒီဟာကိုတော့ကျွန်တော်တို့လက်ခံနိုင်အောင်တော့ပြင်ဆင်ပြီးသားဖြစ်တယ်
နောက်ဆုံးမှာတော့သူ့ရဲ့ရိုးသားမှုကိုယုံကြည်ပြီး PDF တပ်ဖွဲ့ဝင်တွေကလက်ခံခဲ့ပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စစ်စင်ရေးနယ်မြေအမှတ်2မှာအကျုံးဝင်တဲ့ပဲခူးတိုင်းမှာခြေဆိုင်တဲ့3932တပ်ရင်းရဲ့တပ်ခွဲ4မှာလက်ရှိတာဝန်ထမ်းဆောင်နေပါတယ်ကိုနေအိတ်တို့ဖွဲ့ကို Project Home ဖွဲ့လို့တော်လိုင်းတက်အတိုင်းဝိုင်းကသိကြပါတယ်သူကဖွဲ့ရဲ့ထုတ်လို့ရေးကဏ္ဍမှာဦးဆောင်လုပ်ကင်နေသူတူဖြစ်ပါတယ်သူတို့ကတော်လိုင်းတက်တွေလိုအပ်တဲ့ရှစ်ထွက်မိုင်းတွေ drone ပုံဒီ drone ပုံရဲ့ထိပ်မှာတက်ဆင်ရတဲ့ထိကွဲစနစ်ပါလက်နက်ပစ္စည်းတွေအပြင်ဂျော်ဘိုအေးပခတ်ကြီးကအင်ကြီးတနက်လွယ်ကျိုးနဲ့ကြည်ထဲတဲ့အိတ်တွေထုတ်လုပ်နေပါတယ်စစ်ကြောရေးငဲခန်းရဲ့တန်နိုင်တဲ့တကားကိုဇွန်တစ်ချောင်းနဲ့ဖြတ်တောက်ဖောက်ထွက်ခဲ့တဲ့ကိုနေဟာအချိန်ရရင်စစ်ကြောရေးစခန်းကနေလွန်မြောက်ခဲ့ပုံကိုစာအုပ်တို့ရေးသားထုတ်ဝေသွားဖို့ဆန္ဒရှိနေပါတယ်စာအုပ်ရောင်းလို့ရတဲ့ငွေကိုလူတက်မောင်းနိုင်တဲ့ Etron Light Track လို့ခေါ်တဲ့အပေါ်စားလေငယ်တီထွင်ထုတ်လို့ရမှာအသုံးပြုသွားဖို့ရည်ရွယ်ထားပါတယ်သူတွေအနာသိန်း17ရဲ့ချုပ်ခန်းထဲကနေတက်ဆွန်စံပြားထွက်ပြေးလွတ်မြောက်လာနိုင်မှုဟာတော်လန်ရေးတာဝန်ကြည်ချင်းမဟုတ်သေးပါဘူးကျွန်တော်တို့တွေခံယူချက်ကရှင်းတယ်တော်လန်ရေးတွေတာဝန်ကြည်တယ်ဆိုတာကျွန်တော်သိရင်သေးမသိရင်တော်လန်ရေးအောင်အဲ့ဒီနှစ်ခုမပြီးမချင်းတော်လန်ရေးမှာဆက်ရှိနေမယ်လို့ကိုနေရိတ်ကပြောထားပါတယ်ခင်ဗျာ